မိုင်းနဲ့အန္တရာယ်ရှိတဲ့စစ်တပ်လက်နက်ပစ္စည်းတွေကိုဘလုံနီယာတွေမှာတွေ့ရတယ်လေ။မိုင်းနဲ့မပေါက်ကွဲသေးတဲ့စစ်တပ်လက်နက်ပစ္စည်းတွေကိုတိုက်ပွဲဖြစ်ပွားတဲ့နေရာတွေ၊စစ်ပွဲကြောင့်ဆုံးပြစ်ထားတဲ့မြို့၊ရွာ၊လက်ကွက်တွေ၊အိမ်တွေမှာလည်းတွေ့နိုင်ပါတယ်။ဒါအပြင်လက်နက်ကင်တစ်ဖွဲ့ဖွဲ့ရဲ့ပစ္စည်းတူလောင်ယူအဝင်လန်းတွေ၊တရားတွေအနည်းတဝိုက်နဲ့လက်စစ်တပ်အားပင်မလိုင်းတွေ၊ဒါဝတိုင်ကြီးတွေအနည်းတဝိုက်မှာလည်းတွင်နိုင်ပါတယ်ဟေးဂျေကနော့ပြောင်းအောင်ပင်ကန်းလေးအကုန်ထားမကွေးတိုင်းမကောက်ကူမြို့နယ်ရှင်မကန်ရွာပြစောတီစကန်ကိုဒီမနက်ပိုင်းစင်းနှင်းတိုက်ခိုက်ရာစကန်သိမ့်နိုင်ခဲ့ပြီးစုံစုနဲ့ပြူစရောက်ခန့်သေးတယောက်ဖမ်းမိကတနက်6လက်သိမ်းစီရမိတယ်လို့ပြည်သူတော်လှန်ရေးတပ်ဦး PRF ကသတင်းထုတ်ပြန်ပါတယ်ဇွန်25ရက်မနက်9နာရီခန့်ကစောက်စုနဲ့ပြူတွေအထိုင်ချတဆွဲထားတဲ့ပခုတ်ကူငနယ်ဖလန်အိုအုပ်စုရှင်မကန်ရွာပြူစကန်းကိုဝင်ရောက်တိုက်ခိုက်ခဲ့တာလို့ပြည်သူတော်လှန်ရေးတပ်ဦး PRF ကပြောရေးဆိုခွင့်ရှိသူကိုလွန်ညီက MB ကိုပြောပါတယ်။ဟုတ်ကဲ့ဗျာကျွန်တော်တို့အဲ့ဒီမှာမနက်9နာရီ20လောက်ကစတိုက်တာဆိုတိုက်ပွဲကြာချိန်အနေနဲ့ကဟိုမိနစ်50လောက်ကြာတယ်ပေါ့လေ။အဲ့ဒီမှာကျွန်တော်တို့ဟိုအဲစပြီးတော့ဝင်ရောက်တဲ့အချိန်စီးနှင်းပစ်ခတ်တဲ့အချိန်ပြီးတော့ကျွန်တော်တို့အဲ့မှာဖန်းစီတဲ့အချိန်မျိုးတွေပေါ့လေကျွန်တော်တို့အဲ့ဒါပါတယ်ပေါ့လေအဲ့ဒီမှာကျွန်တော်တို့ဟိုဖန်းစီရမိတာတော့တုံမနေနေရတော့တအူးပေါ့လေနောက်ထပ်ဟိုပြည်သူလူထုတချို့ကိုတော့ပြည်သူတချို့ကိုတော့ကျွန်တော်တို့ဘေးလွတ်ရာရှောင်တိမ်ခိုင်းတာမျိုးတော့ရှိတယ်ပေါ့လေအဲ့မှာကျွန်တော်တို့ပြန်တိရတာကဟိုရန်သူနေနဲ့ရန်သူကတော့ကျွန်တော်တို့လက်နက်ကန်ရန်သူကတော့ဟို10ဦးဝန်းကျင်သေဆုံးတယ်လို့ကျွန်တော်တို့ပြန်တိရတယ်ပေါ့လေတချို့ကိုတော့ကျွန်တော်တို့အဲ့ဒီမျက်မြင်အနေနဲ့ဟိုထိတ်တိုက်ဟိုတွေ့ပြီးတော့ပြောပစ်ခတ်လိုက်တာမျိုးတွေတော့ရှိတယ်ပေါ့လေဟုတ်ရှင်မကန်ပြူစကန်းကိုတော်လန်ရေးတပ်တွေကစစ်ကြောင်း3ကြောင်းခွဲကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးပြူတချို့ထွက်ပြေးသွားကဖမ်းမိတဲ့ပြူကိုအေးအေးယူဖို့စစ်ဆေးနေတယ်လို့ကိုလွန်ညီကပြောပါတယ်ဟုတ်ကျွန်တော်တို့အဲ့ဒီစစ်ကြောင်း3ကြောင်းနဲ့ဟိုခွဲပြီးဝင်ရောက်တယ်ပေါ့လေဝင်ရောက်တဲ့အခါမှာကျွန်တော်တို့အဲ့ဒီရန်သူဟိုပြူစောတူတွေတွေ့တဲ့အခါမျိုးမှာကျွန်တော်တို့ဟိုပေါ်ပြက်ခတ်တိုက်ခိုက်တာမျိုးရှိတယ်ပေါ့လေလက်နက်ကန်ပြစောတီးတွေပေါ့အဲမှာကျွန်တော်တို့တချို့ဟိုပြစောတီးတွေကိုကျွန်တော်တို့ပြက်ခတ်တိုက်ခိုက်တာကိုမှမြင်မြင်တေဆုံးသွားတာမျိုးရှိတယ်လို့မျိုးပဲကျွန်တော်တို့တချို့တွေထွက်ပြေးဟိုပြစောတီးများစွာထွက်ပြေးသွားတာမျိုးလည်းကျွန်တော်တို့တွေ့ရတယ်ပေါ့လေအဲမှာကျွန်တော်တို့ဟိုတချို့ဟိုပြည်သူတွေပေါ့လေဟိုလက်နက်မကန်ထားတဲ့ပြည်သူတွေတော့ကျွန်တော်တို့ဘေးထွက်လာဘေးလွတ်ရအောင်ကျွန်တော်ရှောင်ပြေးနိုင်အောင်ကျွန်တော်တို့ဟိုကူညီခဲ့တာမျိုးရှိတယ်လို့အဲကျွန်တော်တို့ဟိုဖန်စီရမိတဲ့ဟိုလက်နက်ကင်ပြစောတီးပေါ့လေပြစောတီးအဲ့တုံမန်းတူကိုတော့ကျွန်တော်တို့ခုနကလိုဥပဒေနဲ့ညီအဲ့ကင်တွေဖို့အရေးယူဖို့ကျွန်တော်တို့စစ်စေးမင်းမြန်းနေတာမျိုးတွေရှိတယ်ပေါ့လေဟုတ်အဲ့ဒီပြူစကန်းသိန်းတိုက်ပွဲမှာအေယာတောင်းတပ်ဖွဲ့ကတော်လန်ရဲဘော်ရဲဘော်ဟီရိုကြဆုံးတယ်လို့ဆိုပါတယ်ပြူစကန်းသိန်းတိုက်ပွဲကနေကာပိုင်အမျိုးအစားတနက်၄လက် BA63 အမျိုးအစားတနက်တစ်လက်လက်လုံတနက်တစ်လက်ကာပိုင်တနက်ပြောင်းလက်ပစ်ဘုံလမ်းလျှောက်စကားပြောဆက်ခန်းရံကြည်မျိုးစုံ900ဝန်းကျင်ဖုံနဲ့ခန်းရံပစ္စည်းအချို့သိမ်းဆည်းရရှိခဲ့ပြီးစုပ်စုနဲ့ပြူတွေအထိုင်ချတဆွဲနေထိုင်တဲ့စခန်းနဲ့နေအိမ်တွေကိုမီးရှို့ဖျက်ဆီးနိုင်ခဲ့တယ်လို့ဆိုပါတယ်။ပြူစခန်းကိုအောင်မြင်စွာသိမ်းပိုက်နိုင်ပြီးပြန်လာတဲ့တော်လန်ရဲဘော်တွေကိုပြည်သူတွေကအောင်တပြေပန်းနဲ့ကြိုဆိုခဲ့ကြတယ်လို့လည်း PRF ကထုတ်ပြန်ပါတယ်။ရှင်မကန်ရွာပြူစခန်းသိမ်းတိုက်ပွဲကိုပြည်သူတော်လန်ရဲတပ်ဦး PRF ပြည်သူဒီမိုကရက်တစ်တပ်တော် PDA ABSDF အမှတ်3စစ်ကြောင်းကျောင်းသားတော်လှန်ရေးတပ်ဖွဲ့ SRF ဒေသခံအေယာတောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြိုင်ပကပဒါမင်းကြီးတပ်ဖွဲ့ MCKCPDF King Fighter SGF BLY ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပေါ့ PDF ကမ္မတပေါင်းစုပေါ့ Business on Revolution 4ပေါ့ပကပ Drone Team 7 Star Bosnia အဖွဲ့ Red Giant နဂနီကမ္မတော်လှန်ရေးတပ်ဦး KMRF တို့ပူးပေါင်းတိုက်ခိုက်ခဲ့တာလို့ဆိုပါတယ်အဲ့ဒီရှင်မကန်ရွာပြူစကန်အနီးကဖလန်အိုချေးရွာဖုံးကြီးကျောင်းမှာလဲစစ်အုပ်စုနဲ့ပြူတွေအထိုင်ချတဆွဲထားပြီးမေ26ရက်ကဖလန်အိုရွာဖုံးကြီးကျောင်းထဲကစစ်အုပ်စုနဲ့ပြူတွေကိုတော်လန်ရေးတပ်တွေကတားရောက်တိုက်ခိုက်ခဲ့ပါသေးတယ်